Saint Long TV Saint Long TV အစီအစဉ်ကိုကြည့ go, sa, re, ro, ato, ်ရ si no ှုန e, ေတ si no ဲ re, si ya, ay, ato, ့ကြည့ eng, ်များအားလုံးမင်္ဂလာပါ Saint Long TV အစီအစဉ်ရနေကြည့်လေအားလုံးကိုလိုက်လေးဆိုတာကြိုဆိုပါတယ်အခုချိန်ရတော့နှုတ်ကပ္ပတော်နားထောင်ရမယ့်အချိန်ဖြစ်ပါတယ်နှုတ်ကပ္ပတော်ကိုဆရာနော်ဆိုင်တီကနေဝင်ရောက်တွားมาဖြစ်ပါတယ်ဆရာကတော့အခုလောလောဆယ်မြစ်ဂျနာအတန်းတော်မှာအမှုတော်ဆောင်နေပါတယ်ဒီနေ့ဆရာဟောပြောမယ့်နှုတ်ကပ္ပတော်နားထောင်မယ့်ဆိုရင်ကြည့်လေဘွားသက်တာပျော်ရွှင်ခြင်းဝမ်းမြောက်ခြင်း ထာခေရစ်ချင်းမိတာအများကြီးလက်ခံရရှိမြဲလို့ယုံကြည်မျှော်လင့်ပါတယ်။ဒါဆွေဒီနေ့ဆရာကကလေးတွေကိုဘာအကြောင်းခေါ်ပြောပေးမလဲ။အဲရှင်မတ်တဲ့ခရုဝင်အခန်းကြီး၈အခန်းငယ်တိတ်ကနေသုံးထဲမှာရှိတယ်။တခင်ယေရှုနဲ့နူနာဆွဲတဲ့သူတယောက်ကတွေ့တဲ့အကြောင်းကိုပြောပြခြင်းပါတယ်။ဒါဆွေဒီအကြောင်းရာမပြောခင်မဆရာကတားတို့တမီးတို့ကို ချမ်းချက်ကိုအရင်ဖပြချစ်ပါလေကလေးတို့တေချာနာထောင်ပေးပါလို့တောင်းဆိုပါတယ်ရှမတ်တဲ့ခရုံအခန်းကြီးရှေ့အခန်းငယ်တိမအုံကိုတော်ဒီတောင်ပေါ်မှာဆင်းကြတော်မူလေမြားစွာဘုရားလူအပေါင်းတို့ဒီနောက်တော်တို့လိုက်ကြ၏ထိုအခါနူနာဆွဲတော်သူတေရောက်ဒီညွတ်ပြက်လေ တခင်အလိုတော်ရှိရင်ကျွန်တော်ကိုတန်ရှင်းစေနိုင်တော်မူ디ဟုလျှောက်လေ၏ယေရှုကလည်းငါအလိုရှိ၏တန်ရှင်းခြင်းသို့ရောက်စေဟုမိန်တော်မူလေလက်တော်ကိုဆန့်၍ထူသူကိုတိုးတော်မူ၏ထို့ခณะချင်းတွင်누나ပြောက်၍တန်ရှင်းခြင်းသို့ရောက်လေ၏ဒီပုဂ္ဂိုလ်ကြည့်မယ်ဆိုရင်ဒီပုဂ္ဂိုလ်မှာတခင်ယေရှုနဲ့누나ဆွေးတဲ့သူကတွေ့တဲ့အကြောင်းအရာကိုတွေ့နိုင်မှာဖြစ်ပါတယ်ဒါဆင်သားတို့သမီးတို့ဘွားသက်တာမှာ နူနာဆ um ွ er favorite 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 pues ne, this, 8, 2, ဲတဲ့တူဆိုတာဘယ်လိုမျိုးလဲတိလာနူနာဆွဲတဲ့တူကိုလည်းတွေ့ဖူးလားဒါဆိုနူနာယောဂါဆွဲတဲ့ဆိုတာကောဘယ်လိုမျိုးအဖြစ်ဆွဲလာတာလဲဘာကြောင့်နူနာယောဂါဆွဲလာရတဲ့ဆိုတာတိလာဟောနူနာယောဂါဆိုတာဘာကြောင့်ဖြစ်လာလဲဆိုရင်နူနာဆိုတဲ့ဗိုင်းရပ်စ်ပိုးကြောင့်ဖြစ်လာတာဖြစ်ပါတယ်ဒီနူနာဆိုတဲ့ဗိုင်းရပ်စ်ပိုးကတားတို့တမီတို့ရဲ့ ဆရာတို့ရဲ့ခန္ဓာကိုယ်ထဲမှာဝင်လာပြီဆိုရင်ဒီနူနာဗိုင်းရပ်စ်ပိုးကသားတို့တမီးတို့ဆရာတို့ရဲ့တွေးကြောတွေကိုသူက깟ဖြတ်ပလိုက်ပါတယ်ဖြတ်စီးပစ်လိုက်ပါတယ်အဲ့ဒီအတွေ့အကြောင်းခန္ဓာကိုယ်ထဲမှာရှိတဲ့တွေးတွေကမစီးဆင်းတော့ပါဘူးဒါဆိုတွေးတွေကမစီးဆင်းတော့ဘူးဆိုရင်လက်တွေကဘယ်လိုဖြစ်လာမလဲအဲ့ဒီခန္ဓာကိုယ်အစိပ်ပိုင်းတွေကဘယ်လိုဖြစ်လာမှာလဲဟောဒါဆိုရင် ซีซมุไม่ရှိတော့ဘူးဆိုတော त त ့ရေကခဏနေဘာဖြစ်လာလဲဆိုရင်အဲ့ဒီရေကခဏနေပုပ်လာပါတယ်ဒါဆိုခနာကူထဲမှာရှိတဲ့ตุยจ้อတွေလည်းซีซน์เนี่ยအတွက်ကြောင့်ตาတို့ตะมีတို့เสียတို့ကกูနေကောင်းတာဖြစ်တယ်จ้ามาတာဖြစ်ပါတယ်ဒါဆိုဒီခနာကူမှာရှိတဲ့เอตุยတွေကตวาရမယ်နေ냐မตวาတော့ဘူးยาวရမယ်နေ냐မยาวတော့ဘူးဆိုရင်အဲ့ဒီနေ냐တွေကတစ်ဖြည်းဖြည်းပုပ်လာပါတယ်ဒါကြောင့်အခုဒီပုံမှာជីកကြည့်ရအောင်ဒါကတော့ လူက so, no. no. no, so, ြီးတယောက်ရဲ့လက်ဖြစ်ပါတယ်အခုသူ့ရဲ့လက်ကဘာဖြစ်နေလဲခွင်တော့ဒီလက်ဘွားမှာလက်ဘွားမှာနော်အနာဖြစ်နေတာကိုတွေ့တယ်နော်အနာဖြစ်တယ်တဖြည်းဖြည်းပုံလာတာကိုတွေ့ရပါတယ်ဒါကြောင့်မဟုတ်လို့လေအဲ့လိုမျိုးဖြစ်လာမှာဆိုရင်အဲ့ဒီလူရဲ့လက်ထဲမှာတွေးမစစ်စစ်တော့ဆိုတဖြည်းဖြည်းပုံလာပြီဆိုရင်အဲ့ဒီလက်ကပြတ်သွားမှာဖြစ်ပါတယ်အဲ့ဒီလက်ကပြတ်သွားတယ်ဆိုရင် တဖြည်းဖြည်းအဲ့မှာပါဖြစ်လဲဆိုပြည်တွေထွက်လာမှာဖြစ်တယ်အများအားဖြင့်ပြည်တွေထွက်ပြီးတော့ညစ်ပတ်မှာဖြစ်တယ်ဒါဆိုဒီပုံထဲမှာလည်းကြည့်ကြည့်အောင်เนาะဒီအကူတယောက်ရဲ့လက်လေဒီလိုမျိုးနူနာယောဂါပိုးဝင်လာတဲ့အချိန်ကစပြီးတော့အာလုံးပြက်သွားပြီเนาะတူသွားပြီเนาะဒါဆိုတအားတို့တမီတို့ကဒီလိုမျိုးဘသူဖြစ်ချင်မလဲဒါဒီလိုမျိုးနူနာယောဂါဖြစ်လာမယ်ဆိုရင်လက်မှာဖြစ်မယ်ဆိုရင်လက်က ပြက်သွားတယ်လက်ကတူသွားတယ်လက်ကပုတ်သွားပါတယ်ဒါတော့သူကဒီယောဂဖြစ်ချင်လို့ဖြစ်တယ်မဟုတ်ပါဘူးနူနာယောဂဗိုင်းရပ်စ်ပေါဝင်လာတဲ့အချိန်မှာအဲ့ဒီလိုမျိုးဖြစ်လာတာဖြစ်တယ်အ යන් ကြောက်เสียကောင်းပါတယ်ဒါဆိုရင်ဆက်ပြီးတော့ပုံမှန်ကြည့်ကြအောင်ဒီခြေတောက်မှလည်းနော်နူနာယောဂပိုးဖြစ်ဝင်လာတဲ့အခါမှာဟိုမှာပြီးတွေထွက်နေတယ်နော်ရောင်နေတယ်နော်ဒီလားဒါဆိုရင်ဒီခြေတောက်မှ นูนายอกาปูยောက်ล่ะมั้ยสิงบะโลผิดล่ะมาแหละแต่สิดิเฉตอกแหละดิเพเพปุบล่ะบาระเนาะบ่จ่องแหละตุยมะซีซ้นดอกอูดิปุบกูจี้จี้อ๋อบะลောက်จ๊อกเสียกาวแหละเนาะบะลောက်ยุนเสียกาวบ่แหละปี่อแหมแดนถั่วเนมซื่อหูก็อะยันนามมาผิดตะหูมาเล่เฉช้องดิมาจู๊ดต๊าได้บะลောက်นานาจินชินขันซายะมาแหละเจ้าละดิหลือเมือนนูนายอกาปูผิดล่ะไปซื่อยินเล่ ဆရာဝန်ကပါပြောလေဆိုရင်เนาะဒီနူနာယောကပိုးဖြစ်လာပြီဆိုရင်သူတို့ကဒီလိုမျိုးเล็ดတွေချက်တော့တွေမှာသွေးမစီးဆင်းတော့တဲ့ခါကျတော့နူသွားတယ်ထုံသွားတယ်တမလို့ဘလောက်ပဲစိတ်ပင်မဲ့လည်းမနာတော့ပါဘူးမနာတော့ပါဘူးအိုးဆရာလုခဲ့တဲ့ဆယ်နှစ်လောက်မှဆရာလည်းဒီလိုမျိုးနူနာယောကဖြစ်တဲ့အကူတယောက်နဲ့တွေ့ဖူးပါတယ်ဒီနေ့မှသူကိုဒီဆေးရုံကြီးကိုခေါ်သွားတဲ့အခါမှာ เออทีนูนาฐานะကိုขอตွာ त त းရဲ့ခါမှာဒီ CIA วงก็လေคွဲစိတ်တဲ့ဓာာเนี่ยလေဒီအကိုရဲ့နูနာဖြစ်နေတဲ့ခြေထောက်ကိုလေအဲ့ဒီคွဲစိတ်တဲ့ဓာာเนี่ยคွဲတဲ့ခါမှာအဲ့ဒီအကိုကလေဘာမှမနာဘူးတိလားဒါဆွေတားတို့တမီတို့ရဲ့เล็กကသူလိုစိတ်มั้ยဆိုရင်ဓာာชะมั้ยဆိုရင်နာလာမနာဘူးလားနာတာပေါ့เนาะဒါပေမဲ့ဒီအကိုကမနာဘူးပြီးနေညှစ်ထုတ်တဲ့ b sẽ uống cả bao bởi lẽ sở nên thì loại nhiều nuna yoga thất lạc bị sở nên no ba đi thả được lẽ sở nên đi tan cháu su bị rồi mi care nó bị rồi yin nướp đi thả được mà phải thế ba cháu lẽ sở nên tụi cả lẽ tan cháu cũ bộ mà chím sở nên thì loại nhiều pin a su cũng ním bị mày tụi cả mà na တော့ bo เซลเลบรูตูก็มีด้วยแค่มีไอ้เนาะทีนเนาะมีหลောင်နေတဲ့နေရာညင်းမိပြင့်တူကမနာတော့ဘူးပြီးတော့ရေနှွေးပူလဲညင်းမိပြင့်မောင်မိပြင့်လဲမနာတော့ဘူးဒါပေမဲ့အနာကဆက်လို့ပြောဖြစ်နေတာဖြစ်တယ်ဒါကြောင့်မလို့အဲ့ဒါကိုတည်တည်ထားရမှာဖြစ်တယ်လို့ပြောတာတပ္ပလုံလေဒီလိုမျိုးနူနာယောကဖြစ်လာတဲ့အချိန်မှာမခံစားတတ်တော့ဘူးဒီလားတပ္ပဘီပုတ်လာတယ်ဒါဆိုရင်ဒီဦးလေးတယောက်ရဲ့မျက်နှာကိုလဲជីជីကြောင်း อ๋อแต่ดีอุลีမျက်နာလဲနူနာဆွေးတဲ့အချိန်မှာအဖုအဖုတွေအများကြီးပေါက်နေတာကိုတွေ့တယ်เนาะတစဒီอุลีလဲဒီနူနာယောကာသူကဖြစ်ချင်လို့ဖြစ်တာလားမဟုတ်ပါဘူးဘာကြောင့်လဲသူရဲ့အแท้မှာနူနာဆိုတဲ့ဗိုင်းရပ်စ်ပိုးကဝင်လာတဲ့အချိန်မှာဖြစ်လာတာဖြစ်တဲ့တောက်ဒီနူနာယောကာကအားကြောက်စရာကောင်းပါတယ်ကူးစက်တယ်เนาะကူးစက်တယ်ပြီးတော့ဒီနူနာယောကာဆိုတာအဲ့ဒီခက်ကလာมาလေကူးဖို့ဆေးမရှိဘူးတိလား กูโพเซมชิตัวเสียรุกายอกาตกุกูဖြစ်တော့လဲပဲဆေးရှိတဲ့ဆိုရင်အဲ့ဒီအနာကကြောက်ဆရာမလို့အခုတကပာလုံးမှာကိုရိုနာဗိုင်းရပ်စ်ဖြစ်နေပါတယ်နော်လူတွေအများကြီးတည်တယ်ဟာဒါဒါဒါကြောင့်အခုဒီဆေးကိုလေတကပာလုံးမှာရှိတဲ့ကွန်မြူနီကစူးစမ်းပြီးတော့အပြိုင်ဆိုင်ထုတ်နေကြတာဖြစ်တယ်ဒါဒီကိုရိုနာယောကာဖြစ်လာပြီမဲ့လဲကိုရိုနာယောကာကိုနိုင်တဲ့ဆေးရှိတဲ့ဆိုရင်ကြောက်ဆရာမလို့ဘူးပေါ့ ဒါပေမဲ့ဒီခင်ယေရှုခရစ်တော်လက်ထက်မှာဟောလွန်ခဲ့တဲ့နှစ်ပေါင်း2000လောက်မှာဒီနူနာယောဂါဖြစ်ပေမဲ့လေဒီနူနာယောဂါကိုကူးတဲ့ဆေးမရှိတဲ့အခါမှာအများကြောက်တယ်ကူးလဲကူးတဲ့အခါကျတော့သူတို့ကိုနော်ဘယ်မှာထားတယ်လဲဆိုရင်ဟောမြို့ရဲအပြင်ရွာအပြင်ဟောအဆွန်မှသွားနေရပါတယ်နော်ဒါဘလို့အဲ့ဒီမြို့လူကိုလေစံစာထဲမှာလေအဲ့ဒီမြို့လူကိုဘလို့နေရမလဲဆိုတော့လဲပြောပြထားတာရှိပါတယ်ဇာတော့ဘုရားအကြံအခန်းကြီး73 ခင့45နဲ့46ကိုဖတ်ကြည့်မယ်ဆိုရင်ဒီနူနာယောဂါဖြစ်လာတဲ့တူကဘလို့အဲဝတ်စားဆင်ရင်ပြီတော့အတက်ရှင်ရမလဲလို့ပြောထားတာရှိပါလေဒီထက်မှဝူပြူအကြံခက်ကြည့်7 45 46တဲ့မှာနူနာဆွဲတော့တူကစုတ်တော့အဝတ်ကိုဝေရမယ်တဲ့နော်ဘလို့ပဲချမ်းတာတဲ့တူဖြစ်ပေမဲ့လဲစုတ်စုတ်ပြက်ပြက်ဝတ်စားဝေရမယ်တဲ့နောက်ပြီးတော့ခေါင်းကိုမဖုံးရဘူးနော်နောက်ပြီးတော့အထက်နှခမ်းကိုဖုံးထားရမယ် เนาะอัถะนักงานโพ้งพี่รอเมสเซนเจอร์บุเมสเซนเจอร์ได้ตูผิดเด้ลูกပြောยามมาผิดเด้แต่ตูก็อ๋อญูแท้โกตั้วฉินในเฉยมาฮ้อหลูเรอะหมายจี้ชื่อในหยาโกตั้วฉินในคําตั้วโลไม่ยากบุตั้วมาสิเมสเซนเจอร์ได้ตูลาบีเมสเซนเจอร์ได้ตูก็ลาบีโลอ๋อเฮีย่บาเดไอ้ดิเฉยมาหลูเรอาล่องก็ถั่วปี้ตั้วบาเดอาล่องก็ถั่วปี้ตั้วจောက်โลเลยเนาะถั่วปี้ตั้วบาเดมะฮู้ปูสื่อยิงหลูเรก็มาจ่ายยิงจောက်แค่เน ပြီးတော့မောင်းထုတ်ပလိုက်တယ်။ဒါဆိုသူရဲ့ဘောသတ္တာနူနာဆွဲတဲ့အချိန်မှာအယံဝေဒနာခံစားရပါတယ်။ခန္ဓာကိုယ်လေးဝေဒနာခံစားရတယ်လို့ပဲ။လူသူရှိမှလည်းသူကကောင်းကောင်းမွန်မအသက်ရှင်ချင်တော့လေမရပါဘူး။နောက်ပြီးတော့ဘာပြောလဲဆိုရင်ထောအနာဆွဲဒီကာလပတ်လုံးသူကညှဉ်းညူတယ်တဲ့။မစင်ကြဲတဲ့သူဖြစ်တယ်တဲ့။ဒါကြောင့်မလို့တက်ရောက်သေးပဲနေရမယ်တဲ့။တက်ရောက်သေးပဲနေရမယ်။ဒါတူနေတဲ့နေရာပဲမှာလေဆိုဟောတတ်အပြင်းမှနေရမယ်တဲ့။ တော်တရုတ်တမီးလို့စဉ်းစားကြည်ပါ။เนาะလူတယောက်ကဟောမြို့အဆွန်မှာတယောက်ထဲနေရမှာဆိုရင်ဘယ်လောက် ठी စိတ်ပြက်မှာလဲ။ဘယ်လောက် ठी အားငယ်မှာလဲ။เนาะတခုခုစားခြင်းတယ်ဆိုရင်လဲစားလို့မရအောင်။တဏှာသွားခြင်းတယ်ဆိုရင်လဲသွားလို့မရအောင်။ဘာကြောင့်လဲနူနာယောကာပိုးဖြစ်လာတဲ့အခါမှာတယောက်ထဲပဲအဲ့ဒီလိုမျိုးနေရမှာဖြစ်တယ်။အဲ့လိုမျိုးနေရမှာဖြစ်တယ်။ဒါကြောင့် ဒီမှာပုံထက်မှာကြည်ကြည့်မယ်နော်ဒီမှာ누나ဆွဲတဲ့တူတွေကလက်နဲ့ခြေတောက်တွေလည်းမရှိတော့ဘူးအဝတ်စားလည်းကြည်မဲ့စွတ်စွတ်ပြက်ပြက်အိုးမြို့အပြင်မှာပဲနေရတယ်နော်ဒီမှာဟိုးလက်တွေအားလုံးမှာလည်းပြည်တယ်အမြဲတမ်းထွက်လာတဲ့ခါကြတော့လေအမြဲတမ်းနော်ညစ်ပတ်တယ်သူတို့เนี่ยလည်းဘူးမှမနေချင်ဘူးအားလုံးကြောက်တယ်နော်သူတို့ဘွားတတအရန်တနာဆရာကောင်းတယ်ဒါဆိုဒီ누나ယောဂါကကြောက်ဆရာကောင်းလားမကောင်းဘူးလား ဒါဆိုဒ no, ma no, ီဒီနူနာယောဂါဘာလို့ဖြစ်ချင်မလဲ။နော်ဘာလို့မှမဖြစ်ချင်ပါဘူး။ဆရာအခုပြောမယ့်အကြောင်းအရာကဒီနူနာယောဂါဆွဲတဲ့သူကနော်တခိရေရှုနဲ့တွေ့တဲ့ချိန်မှာယောဂါကနေကြားမာသွားတယ်ဒီလား။ဘာကြောင့်လဲတခိရေရှုကအားလုံးကိုတိုင်ရှင်းစေနိုင်တဲ့ကြားမာစေနိုင်တဲ့အတော့ကြောင့်ဖြစ်တယ်။တခိရေရှုနဲ့တွေ့တဲ့ချိန်မှာဒီနူနာဆွဲတဲ့သူကကြားမာချင်းရပြီးတော့အရန်ပျော်ရွှင်တဲ့ဝမ်းမြောက်တဲ့ ဘောအတ္တာလက်ခံရရှိတဲ့အကြောင်းយေថាပါတယ်တဆွေအတိကအကြောင်းအရကပါလဲဆီဒီနေ့ဒီနူနာယောဂာแทပို့ပြီးတော့ကြောက်ဆရာကောင်းတဲ့ယောဂာရှိတယ်เนาะတအားတို့တမီးတို့ဘောအတ္တာမှာအဲ့ဒီယောဂာကပါလဲတိလားအပိတယဆိုတဲ့ယောဂာဖြစ်ပါတယ်เนาะဒီနူနာယောဂာဆွေးတဲ့သူကနူနာယောဂာဆွေးမဆွေးဒီလောကမှာပဲ တို့ခရောက်တာဖြစ်တယ်မျက်နာငယ်တဲ့စားချင်တာမစားရဘူးသွားချင်တာမသွားရဘူးလှုပ်ချင်တာမလှုပ်ရဘူးစင်းစင်းရဲရဲငန်းန်းပြက်ပြက်နေရပါတယ်ဒါပေမဲ့တအားတို့သမီးတွေဘောတတာမှာအဲ့ဒီနူနာယောဂလိုပဲပို့ပြီးတော့ကြောက်စရာကောင်းတဲ့ယောဂကပါလေစို့တအားတို့သမီးတွေအစိတ်ဝိညာဉ်ထဲမှာရှိတဲ့အပစ်တရားဆိုတဲ့ယောဂဖြစ်ပါတယ်။ဟောဒီအပစ်တရားဆိုတဲ့ယောဂရှိမှဲ့ဆိုရင်သာဝရငရဲကိုသွားရမှာဖြစ်ပါတယ်။ဒါဆိုတအားတို့သမီးတို့ဟော ဒီနူနာယောဂာအချောင်းကြားတဲ့ခါမှာကြောက်တယ်မလားဒါဆိုဒီနူနာယောဂာထက်ပို့ပြီးတော့ကြောက်စရာကောင်းတဲ့ယောဂာပါလို့ဆင်အပစ်တရားဆိုတဲ့ယောဂာဖြစ်ပါတယ်ဒါဆိုဒီအပစ်တရားဆိုတဲ့ယောဂာလည်းဘယ်လိုမျိုးလုလုံးမဲ့ဆိုရင်လွမြောင်လို့ရတယ်လဲဆိုတဲ့အရာကိုဒီနေ့ဆက်ပြီးတော့ပြောပြမှာဖြစ်ပါတယ်ဒါတို့တမီးတို့အခုနနူနာဗိုင်းရပ်စ်ဘူးကလူအထဲမှာဝင်လာတဲ့အချိန်မှာမဖြစ်လာရဲလို့ဆရာပြောခဲ့တယ်လဲနူနာဗိုင်းရပ်စ်ဘူးဖြစ်လာတဲ့အချိန်မှာသွေးကမစည်းစင်းတော့ဘူး လက်တွေကပုပ်လာတယ်ခြေထောက်တွေကပုပ်လာတယ်ປီးတွေကထွက်လာတယ်အရမ်းနမ်းဆော်တယ်ညစ်ပတ်တယ်ဒီလိုမျိုးဖြစ်လာတယ်เนาะဒါဆိုတတော်တမိတို့ရဲ့ဘဝတတာမှာလေဖျားတဲ့ကမစားနဲ့လို့ပြောတယ်ကောင်းမကောင်းတီးကျွံ့ရအပင်အဒီစားတဲ့အချိန်မှာလူရဲ့စိတ်ထဲမှာလေအပိတရားဆိုတဲ့အရာရောက်လာပါတယ်အဲဒါအပိတရားဆိုတဲ့ဗိုင်းရပ်စ်ပိုရောက်လာတဲ့အချိန်မှာเนาะ သားတို့တမီးတို့ရဲ့ဘဝတတ္တမှာလဲဘယ်လိုမျိုးလက္ခဏာတွေထွက်လာလဲဆိုရင်လိန်ချင်လာတယ်ခိုးချင်လာတယ်ဇကားနားမထောင်ဘူးယံဖြစ်တယ်မနာလိုတယ်မုန်းတယ်ဒီလိုမျိုးတွေဖြစ်လာတယ်မလားဒါဆက်ဒါတွေဘာကြောင်ဖြစ်လာလဲတည်လားအဲ့ဒါကဘာကြောင်လဲအပိတရားဆိုတဲ့အရာရောက်လာတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါဆွေင်း ကောင်းကင်နိုင်ငံကဘယ်လိုမျိုးလူကသွားလို့ရလဲတည်လားတတော်တမီတို့ဆာလန်ကျန်း138ခန်းငယ်20တဲမှာဒီလူမျိုးဖျားတိငယ်ဥက္ကပတ်တော်ရှိပါတယ်။အီးတကားဒီသာရဖျားရဲ့တကားဖြစ်ဤ။ဖြောင်းမှတ်တော်တို့တို့ဒီဝင်ရကြဤလို့ပြောပါတယ်။ဒါဆိုတတော်တမီတို့ဒီကျန်းစာတဲမှာဖြောင်းမှတ်သူပဲကောင်းကင်နိုင်ငံဝင်လို့ရတယ်လို့ပြောပါတယ်။ဒါဆိုတတော်တမီတို့ကဖြောင်းမှတ်တော်သူဖြစ်ပြီလား။ဒါဆို ထန no? so right? so ်တာရတဲ့သူဖြစ်တော်လဲပဲရသူးအကြီးကြီးရှိတဲ့သူဖြစ်တော်လဲပဲနော်အ යන් ချောသောသူဖြစ်တော်လဲပဲလိန်မာတဲ့သူဖြစ်တော်လဲပဲအပြစ်ရှိမဲ့ဆိုရင်ပြားထခင်ကကောင်းကင်နိုင်ငံကဝန်ခွင့်ပေးမှာမဟုတ်ပါဘူးဘာကြောင့်လဲဆိုရင်ပြားထခင်ကကောင်းကင်နိုင်ငံဆိုတာပြားထခင်ရှိတဲ့နေရာဖြစ်လို့ပြားထခင်ကတန်ရှင်းတဲ့သူဖြစ်လို့အပြစ်ရှိတဲ့သူကိုဘယ်သူကမှလက်ခံမှာမဟုတ်ပါဘူးအကြောင်ဒီပုံမှာကြီးကြီးမဲ့ဆိုရင်ကောင်းကင်နိုင်ငံ ပုံဖြစ်ပါတယ်เนาะအရန်ပြောဆရာကောင်းတယ်ပုံစံမျိုးဒီတစ်ခါတွေ့ရပါတယ်အဲ့ဒီနေရာကိုတာရုတမီရောကမသွားချင်ဘူးလားဟုတ်ရဲ့เนาะနူနာဆွဲတဲ့သူဖြစ်မယ်ဆိုရင်တန့်ရှင်းတဲ့လူတွေ ਨੇ အတူတူနေလို့မရပါဘူးဒီလိုပဲအပရှိတဲ့သူဖြစ်မယ်ဆိုရင်တန့်ရှင်းတဲ့ဘုရားခင်နဲ့တာရုတမီရောကအတူတူဘယ်လုံးမှနေလို့ရမှာမဟုတ်ပါဘူးဒါဆို့ဒီညစ်ပတ်တဲ့နူနာဆွဲတဲ့သူကတခိယေရှု ਨੇ တွေးပြီးတော့တန့်ရှင်း ဖြောင်းမတဲတူဖြစ်လာပြီးတော့အရန်ပျော်ရွှင်တဲ့ဘုရားတတလက်ခံရရှိသလိုပဲဒီနေ့ဒါရုတမိရွေးဘုရားတတမှလည်းတခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတော့ဒါရုတမိရွေးအပြည့်အဝစေချောခြင်းခံ മേ ဆိုရင်ဒါရုတမိရွေးဘုရားတတတကယ်ဖြောင်းမတဲတူတန်ရှင်နေသူဖြစ်ပြီးတော့ကောင်းကင်နိုင်ငံတွားလို့ရတဲ့ယုံကြည်ခြင်းဖြစ်လာမယ်အရန်ပျော်ရွှင်တဲ့ဘုရားတတဖြစ်လာမှာဖြစ်ပါတယ် ဒါဆိုရင်ဆရာကနောက်ထပ်စံစာတစ်ခုဖတ်ရှင်းပါတယ်နော်အဲ့ဒါကပါလေဆရာဟေရှားရအခန်းကြီး1အခန်းငယ်16ဖြစ်ပါတယ်သာရဘုရားမိန်တော်မူဒီကလာ जा တရားစင် जा ဂွန်အံတင်းတို့အပြစ်ဒီหนีတော့အဆင်ရှိတော့လဲ మో ပွင့်ကေတို့ဖြူလိမ့်မည်ဂတိပါဏီနိအမးหนีတော့လဲတိုးမွေးကေတို့ဖြူလာမယ်ဖြစ်လာမယ်လို့စံစာကပြောထားပါတယ်သာရသူမိရောဘုရားတတ်တာအပြစ်ဘလောက်များလဲတဲ့ หนีดอအဆင်းရှိတော့လေဖျားတခင်ကမိုးပွင့်ကဲတို့ဖြစ်စင်မယ်တဲ့နော်တအားတမီးတို့ရဲ့ဘွားတတာဂတိပါလို့ပဲหนีတော့လဲပဲဖျားတခင်ကတုံးမွေးလို့ဖြစ်စင်မယ်တဲ့ဒါဆီတအားတမီးတို့မိုးပွင့်ဆိုတာဘာအယောင်လဲတုံးမွေးဆိုတာဘာအယောင်နဲအဖြူရောင်ဖြစ်ပါတယ်နော်အဖြူရောင်ကဘာပုံဆောင်လဲဆိုရယ်တန့်ရှင်းရှင်းဖြစ်ပါတယ်ဒီပုံထဲမှာကြည့်မယ်နော် အားလုံးသောင်းရတီမှာတလောကလုံးဖြူဆွနေပါတယ်အဖြူရောင်ဖြစ်နေပါတယ်တော့ဒါကြောင့်ဒီမိုးပွင့်တိုးမွင်းဆိုတာအဖြူရောင်ကိုပြောတာဖြစ်တယ်အဖြူရောင်ကဘာပုံဆောင်လဲဆိုတန်ရှင်းချင်းပုံဆောင်တယ်တတော်သမီးတို့လာခဲပါတဲ့ဖျားသိခင်ကမိုးပွင့်ကဲတိုးမဲကဲဖြူစင်တဲ့သူတန်ရှင်းတဲ့သူဖြစ်အောင်ဖျားသိခင်ကငါဖျားသိခင်ကလုပ်ပေးမယ်ပြင်းကောင်းကနေအတူတူနေကြရအောင်ပြောချင်ပါတယ် တားရုတမီတို့အပြစ်ရှိတဲ့သူဆိုတာဖျားခင်တားတမီမဟုတ်ပါဘူး။ဒါအပြစ်ရှိတဲ့သူဆိုဖျားခင်ကကောင်းကျိုးပေးလို့မရဘူး။လမ်းပြလို့မရ။ကောင်းကင်နိုင်ငံကိုဝင့်ခွင်ပေးလို့မရပါဘူး။ဒါတော့တားရုတမီရဲ့စေလုံသားတွေမှာရှိတဲ့ဒီသာဒန်ကြောင့်ဖြစ်လာတဲ့ဒီအပြစ်ဖျားခင်အမတာမှကြီးထွားပွေးချင်တယ်။ဘလို့ကြီးထွားပွေးချင်လဲ။မိုးပွင့်ကဲတို့ဒုံးမဲကဲတို့ပြုစင်အောင်ကြီးထွားပွေးချင်တယ်လို့ဒီကျဆာကပြောနေပါတယ်။ဒါဆိုတားရုတမီတို့ဘောသတတာမိုးပွင့်ကဲတို့ဒုံးမဲကဲတို့ပြုစင်ပြီလား။ နူနာဆွဲတဲ့သူကတခရင်ယရှုနဲ့မတွေ့ခင်မှာဆိုရင်နူနာဆွဲပါတယ်ဒါပေမဲ့တခရင်ယရှုနဲ့တွေ့ပြီးပြီဆိုရင်သူကနူနာရောက်ကပျောက်ပြီးတော့တန့်ရှင်းသွားပါပြီဒါဆိုတတော်သမီးတို့ဘွားတက်တာလဲစိတ်တလုံးတီပြီးအစစမကြည့်ခင်မှာတခရင်ယရှုနဲ့မတွေ့ခင်မှာဆိုရင်အပြည့်ရှိတဲ့သူဖြစ်တာတဘာဝကြပါတယ်ဒါပေမဲ့တခရင်ယရှုနဲ့တွေ့ပြီးပြီစိတ်တလုံးတီပြီးကြီးပြီးပြီဆိုရင်မဟုတ်ပွင့်ကြဲတော့တုံးမွေကြဲတော့ဖြူစင်ပြီးတော့တန့်ရှင်းပြောင်းမတဲ့သူဖြစ်လာမှာဖြစ်ပါတယ်ဒါဆိုရင် သားတို့သမီးတို့ဟဲ့နော်ဖျားရိခင်ကသားတို့သမီးတို့ရဲ့အပြစ်မိုးပွင့်ကြဲ့တို့တိုးမွေးကြဲ့တို့ဖြူစင်တန့်ရှင်းပြီးတော့ကောင်းကင်နိုင်ငံလာဖို့ရရင်အတွက်ဘဒုဥစေလို့ပေးလေတခင်ယေရှုကိုစေလို့ပေးပါရယ်ဒီပုံကိုကြည့်ကြည့်ရအောင်နော်ဒီပုံထဲမှာအပြစ်အခါကတည်ချင်းဖြစ်ပါတယ်သားတို့သမီးတို့ကခိုးတယ်လိမ်တယ်မိမစကားနားမထောင်ဘူးရန်ဖြစ်တယ်မုန်းတယ်ဒေါသထွက်တယ်အားလုံးအပြစ်အခါတည်ချင်းငရဲတော်ရမှာဖြစ်ပါတယ် ဒါဆိုတာရုတမီရုဆီယားတို့ကခံရမယ့်အပြစ်အခါတည်ခြင်းယေရှုကလဝါကားတိုင်မှာခံပြီးပြဖြစ်ပါတယ်ဒီမှာကြည်ကြည်အောင်ယေရှုခရစ်တော်ခေါင်းမှာလဲဆူးရစ်တရဖူဆောင်းထားတယ်လက်မှာလဲတံမိုညိုက်ထားတယ်သေကိုယ်လုံးလဲဒဏ်ရာနှာကျင်ခြင်းကြေရခြင်းရှုပ်ချခြင်းပြည့်တင့်ခြင်းအများကြီးခံရပါတယ်ချက်တော့မှာလဲတံမိုညိုက်နေခြင်းခံပြီးတော့အပြစ်အခါတည်ခြင်းဖြစ်လို့အသွေးသွန်းလောင်းပြီးတော့အားလုံးကိုစားတည်ခြင်းတရားခံပြီးတော်ပြီ ဖြစ်ပါတယ်ဒါဆင်းအပြည့်အခါယေရှုခရစ်တော်ခံပြည့်ပြီဆိုရင်တတော်တမီးတို့ကသိစရာအကြောင်းမရှိတော့ပါဘူးဒါကြောင့်ကြားစာကဘာပြောလဲစရာဖပြမယ်เนาะရှင်ယောဟန်ဩဝါဒစာပထမအစာဆောင်အခန်းကြီး1အခန်းရခုဖြစ်ပါတယ်เนาะဖျားဒခင်ဒီအလင်းနဲ့ရှိတော့မှုတကယ်တော့ငါတို့ဒီအလင်းနဲ့ခြင်းလဲလင်အချင်းချင်းမိတ်ထားရဖွယ်ချင်းရှိကြသည်ဖြစ်၍ဖျားဒခင်တတော် ယေရှုခရစ်ရဲ့အသွေးတော်ဒီငါတို့အပြစ်ရှိသမျှကိုဈေးကျတော်မူ၏တဲ့ဟုတ်တယ်နော်အဲ့ဒီကြားစားတဲ့မှာဘလို့ပါလဲဖယားတစ်ခင်းတားတော်တခင်းယေရှုခရစ်ရဲ့အသွေးတော်ဒီငါတို့အပြစ်ရှိသမျှကိုဈေးကျတော်မူ၏တဲ့အတသာဆွေတားတော်သမီးတို့တားတော်သမီးတို့ရဲ့အပြစ်ကိုဈေးကျပေးနိုင်တဲ့အရာကတစ်ခုပဲရှိပါတယ်အဲ့ဒါကဘာလဲဆိုရင်တခင်းယေရှုခရစ်တော်ကနေထွက်လာတဲ့အသွေးတော်ဖြစ်ပါတယ်ဘာလို့တခင်းယေရှုခရစ်တော်ရဲ့အသွေးတော်က လူတွေအပြစ်ကိုဆေးကြိုးပေးနိုင်လေဆိုရင်တခင်ယေရှုကတန်ရှင်တဲ့သူဖြောင်းမတော်သူဖြစ်ပါတယ်။ကျွန်တော်တို့ကအပြစ်သားဖြစ်ပါတာ၊သာဒံသားတပည့်တွေဖြစ်ပါတယ်။အဲတော့ယေနိတ္တသူကိုဘယ်သူကကယ်လို့ရလဲ?မနိတ္တသူပဲကယ်လို့ရတယ်။ဒါကြောင့်အပြစ်ရှိတဲ့သူကိုဘယ်သူပဲကယ်လို့ရလဲဆိုရင်အပြစ်မရှိတဲ့သူပဲကယ်လို့ရပါတယ်။ဒါကြောင့်ရှင်ဟန်အောဝါရဆာပထမဆာဆာအခန်းကြီး8ခန်းငယ်10မှာဖျားတခင်သားတော်တခင်ယေရှုခရစ်အတွေ့တော်တွေငါတို့အပြစ်ရှိသမျှဆေးကြောတော်မူ อีလ <laughs> <laughs> <d> ို့ပြောပါတယ်ဒါကြောင့်တားတို့တမိတို့အဖြစ်အားလုံးတခင်ယေရှုကဆေကျော်ပြီးပြီးတော့တခင်ယေရှုကတားတို့တမိတို့အဖြစ်တန်အတွက်အားလုံးခံပြီးသွားပြီးလို့ပြောခြင်းဒါဖြစ်ပါတယ်ဒါဆို့ယူးနာယောကဆွေးတဲ့သူအကြောင်းจ้าဆာကဘာဘလို့ရေးသားတယ်လဲဟုတ်တယ်ယူးနာယောကဆွေးတဲ့သူလဲကို့အစွမ်းဆားနဲ့ဘလို့မာယူးနာယောကကနေမပြောက်กินနိုင်ပါဘူးဒါမဲ့တခင်ယေရှုခရစ်တော်နဲ့တွေ့တဲ့အချိန်မှာပျောက်กินသွားပြီး ဒါစီချန်ဆာကဘာဖြစ်လို့ဒီလောက်ညစ်ပတ်တဲ့နူနာယောကဆွေးတဲ့သူအကြောင်းပြောထားတလေဆိုရင်အဲ့ဒီနူနာဆွေးတဲ့လူပဲလူပဲဖျားကင်ရှေ့မှာဇရာတို့တာရုသမီးတို့ကအရင်ညစ်ပတ်တဲ့သူဖြစ်တယ်အရင်မထိုက်တန်တဲ့သူဖြစ်တယ်မခံထိုက်တော်သူဖြစ်တယ်လို့ပြောချင်တာဖြစ်တယ်နူနာဆွေးတဲ့သူကတခိယေရှုနဲ့တွေ့ပြီးတဲ့နောက်မှာတန်ရှင်းစင်ကြယ်တော်သူဖြစ်သွားတဲ့けどဒီနေ့တာရုသမီးတို့ဇရာတို့လည်းတခိယေရှုနဲ့တွေ့ပြီး မဟုတ်ပါတော့4 6ရစားပြီးတော့တာရုတမီလိုဆရာတို့လည်းတန်ရှင်းဖြောင်းမစင်ကြေတော့သူဖြစ်ပြီးလို့ဂျာစာကပြောချင်တာဖြစ်တယ်ကျောင်းလူနူနာဆွေးတဲ့သူကသခိယシュခရတ်အပြင်အတ္တိတောအတတလက်ခံရရှိဘီတကယ်တို့တာရုတမီလည်းသခိယယရှိနဲ့တွေးပြီးတော့အတ္တိတောအတတဖြစ်သွားပါပြီအရင်ကအပြည့်ရှိတဲ့သူကနေအခုတန်ရှင်းဖြောင်းမတဲ့သူဖြစ်သွားပါပြီဒါတန်ရှင်းဖြောင်းမတဲ့သူကဘယ်သွားမလဲကောင်းကင်နိုင်ငံသွားလို့ရတော့သူဖြစ်ပါပြီ ဒါစ်တန်းရှင်းဖြောင်းမှတ်တဲ့တူကဘာတူလဲ။ဖျားခြင်းတားသမီးဖြစ်ပါတယ်။ဒါကြောင့်နောက်ဆုံးចမ်ပိုက်အနေနဲ့တစ်ခုဖတ်ချင်ပါတယ်။ဒီចမ်ပိုက်ကိုတားလို့လဲမှထားပါပြီးတော့ကိုယ်အိမ်ပါကိုအားလုံးအလွတ်ရအောင်ဖတ်ထားပါလေ့ကျင့်ထားပါလို့ပြောချင်ပါတယ်။အဲ့ဒါကဘာလဲဆိုရင်ရောမအော်ဒါစာအခန်းကြီး3ခန်းငယ်24ဖြစ်ပါလိမ့်မယ်။ယေရှုခရစ်ရွေးနုတ်တော်မူသောအဖေအဖို့ခမပေးပဲဖျားခြင်းကျေးဇူးတော်ကြောင့်ဖြောင်းမရသူရောက်ရကြ၏။ ဒီမှာယေရှုခရစ်ယူနေတော့တဲ့အတွက်ကြောင့်အဖို့အခါပြည်စံမလိုပါဘူးတဲ့အခအမဲဂျေဆုတော်တက်တဲ့အဖြစ်ဖြောင်းမရတော့ယောက်ကြပြီးတဲ့အဲ့ဒီຈမ်ပိုက်တဲမှာဘုသူနာမည်မှမရေသားပါဘူးဒါပေမဲ့အဲ့ဒီຈမ်ပိုက်ကဘုသူပြောချင်လဲတအားတို့တမီးတို့တကဘာလုံးမှရှိတဲ့သူပြောချင်တာဖြစ်တယ်ဒီတိပေးကပါလဲတခင်ယေရှုခရစ်တော်အဖြစ်တက္ကလုံးမှရှိတဲ့ကျွန်တော်ကတန်ရှင်ဖြောင်းမတဲ့သူဖြစ်ပြီးဖြားတိခင်ဓာရမီဖြစ်ပြီးကောင်းကင်နိုင်ငံတွားလို့ရဖြစ်ပြီးလို့ပြောချင်တာဖြစ်တယ်ဒါတအားတို့တမီးတို့လည်း တကယ်အပြစ်ငရေတော်မဲ့သူဖြစ်တော်လဲပဲဒီအပြစ်ငရေကနေဧဝတာမှကြောက်ရှာကောင်းတဲ့ဒီငရေကနေလူမြောင်စေတဲ့ဒီသခင်ယေရှုခရစ်တော်ရဲ့ချစ်ခြင်းမေတ္တာခံစားခြင်းအဖြစ်ဆက်လက်ပြီးတော့အသက်ရှင်ကြရအောင်လို့ဆရာကပြောချင်ပါတယ်ဒီအသင်းသမားအဆအဆုံးပေါဝင်ပေးလို့အရင်ဂျေဆုတင်တဲ့နောက်မှာဖြတ်ခင်ဂျေဆုတော်ရှိမစင်ကလေးတွေအားလုံးလည်းပြန်တွေ့ချင်ပါတယ်အားလုံးကိုနှုတ်ဆက်ပါတယ်အားလုံးဂျေဆုတင်ပါတယ် Laying the long, laying the long TV.